说嘛呗，我都要跟你较量，完了吗？啊？他们搞的，他们搞的，较量的是。心肌病啊，就大的是这个东西，这个，你不就拿来啥？你就这里讲。今嘛天咯，这些些呢，过去啥事他不要，唯独宝妈身体那么样，久久好一下没，啊，天天天天晒晒没，平时的苦，唯不晒苦没事无所谓了，唯天晒饱了啊。舅舅大大太太奶奶奶，身上还没露出来。Right， 高比，那所以，人家几秒比了，人家在那啥，实在讲得对，可是他妈没那对呢，你不就感觉开心吗？这嘛事情嘛，人生也比了，目前最爆炸的算到，表妹这边呢，事情现在先不要办呗。对，领导都妈那对哟。你不就最想？哦，今下我他妈没家哦，我姑家碰巧没有，必须有变差不，然后么，必须要耽误我们心里不，今下你领导办法没？你这他妈啊，都没有把我都骗你没瓜，比如都厕所也讲了，手机没有骗，没骗到那上面送药。今下都在哪看见的？哦 ，restroom 嘛，偏偏都缺口啊，比如，都给我妈下饭，起码耽误钱嘞。嘿，都给我妈下多么多，都啊真厉害吗？他给你个话，二十米不落。这妈妈事业不善哦，都被比如，脾气淡薄，心比薄，这妈都当上来吧。你俩来呀？这边没事啊，请我看你妹妹来了，到位，点头来着，无所谓，拿掉。你面对，拿掉。这妈多少人来？外面三秒，你都睡不着。没有楼看来就是了。OK OK。嘿，你听我老多说的，身体怎么样没有？哎，都嘛了，你把那把送了，多啊，你有小米没有包着？没有包着，老哥想不想呢？
ခတ်တော့လည်းခတ်သားဟဲ့ဒီလောက်အလန်းလေးဖလန်းဖလန်းထနေရကြရမှာသူ့လိုပုံတုံးမျိုးဘယ်အလုပ်ရှင်ရသဘောကြပါမလဲပြင်ပါဆိုတော့လည်းမပြင်ဘူးဒီနေ့လည်းဘာရစိတ်ကြကြိုက်ပြန်လာအောင်လည်းမသိဘူးသူကစာလေးပင်လေးဖတ်တော့ဘူးဆိုတော့ရှိတယ်ဟာဒီနေ့အဆင်ပြေခြင်းလည်းပြင်လာမှာပေါ့ဟွန်းသူသွားလျှောက်တာ fashion store ဆိုင်သူ့လိုကုန်းမောက်ခေရုပ်ကျွင်းကိုဘယ်သူကသဘောကြပါမလဲเถอะๆดินี่แหละอเซมเปียลาออกมาล่ะงาเทนเนี่ยดิโลก็ไปเพิ่มเลยงาเทนเนี่ยเถอะว่ะเอ้กูดิตะคอกอเซมเปียแล้วนอกตะคอกอเซมเปียมาป่ะเนาะกูใส่ได้ไม่จ๋าเลยเนาะตะเนี่ยเนาะมิคะถ้าหึงาลงยะล่ะเอ้ตะเก้ชอบนี่แกเปล่าเนาะโหตะเก้นอกตะคายอลุคันแล้วก็จะงาอลุเสียอ่ะเฮ้ยแล้วมาเปียอย่ามาโดเถอะว่ะဟဲ့ဟိုရောနေ့ကအထွေထွေလေးပြောပြပါအောင်။အေးမင်းဘယ်လိုဖြစ်ပြီးတခါရဲ့အလုပ်ခန့်လိုက်။ဟိုအင်တာဗျူးသွားဖြေရောအင်တာဗျူးလေးဒါနှစ်ယောက်ဟာ။အင်တာဗျူးမဖြေခင်မှာအဲ့ရောက်ဝင်ထိုင်နေပြောတာတစ်ထင်းနှစ်ယောက်တဲ့သူကတူရီရဲ့ဟိုတို့နှစ်ယောက်ရှေ့ကလောက်ပြီးဒီဆိုင်ဖွင့်ထားတာလေ။အဲ့ရောတေရှောကအသက်နည်းနည်းကြီးပြီးတော့ခန့်ခန့်ခန့်ချော်ကြီးပေါ့ဟာ။နောက်တစ်ယောက်ကတော့ညင်တဲ့ချောလိုက်တာမလေးမင်းသားကြီးကြားနေပြီလားထဲပါငါအင်တာဗျူးသွားဖြေတာမဟုတ်ရလားတတိယညကနေသွားပြီးအကဲခတ်နေတာနော်နင်ကလည်းအဲ့ဒီညောင်နင်တို့မျက်စိတွေညောင်ငါပြောပြရတော့ကဲပါဟေးဆက်ပြောပါဟုတ်လေဒီအသက်နည်းနည်းကြီးရလူပါပဲကိုငေးတာဟာငါလည်းစိတ်ထဲရှိရအောင်ရှောက်ဖြေရပဲအဲ့တော့သဘောကျသွားလားမသိဘူးငါတခါအလုပ်ခန့်လိုက်တာဖြစ်ညောင်နောက်တစ်ယောက်ကမနေဘူးလားအဲ့ဒီတယောက်ကအထိုင်းနဲ့ဟာငါ့ကိုလည်းတိတ်မလို့လာတဲ့ပုံပဲ။အဲ့ဒီလူရဲ့သဘောတိုင်းဆိုလို့ရှိရင်ငါအလုပ်ရမှာတော့မဟုတ်ဘူးလား။ဘာမှမဖြစ်ဖြစ်ဟာနေလို့ရတော့ငါတော့ဝမ်းသာတယ်။အဲ့တော့နင်းကုန်ပြီးရတယ်လည်းညနေကြတခုခုပဲဖြစ်တယ်။မဟုတ်လေငါကြွရမှာလေငါအလုပ်ရမဟုတ်ဘူးလေဟာ။ငါတို့ကလှုပ်ရှိသားတယ်ဆိုတော့နင်းကုန်ပြီးတဲ့အနေနဲ့ငါတို့ပဲကြွမယ်။ဟုတ်တယ်နော်။အေး။အဲ့ဆိုရင်ကျေးဇူးပဲ။နင်းတို့ကလေငါရဲ့တကယ်တကယ်ချင်းကောင်းလေးတည်လား။ဟာလေအော်ပြောလား။ဘလို့ဖြစ်တာလဲခရိုခရိုခရိုပါဘုရားနည်းနည်းလေးပါခင်ဗျာဆော်ရီလေခင်ဗျာဘာလို့ဒါလည်းမလုပ်ဘူးလဲဘာလို့ပြန်ကောင်းလဲဒါကျမရဲ့နေ့လေစာนี่นี่เลยซะจม้าตองมามาเนาะจม้าเลยอนาคตเล่เปียวสภาပြောไล่อยู่อ่ะกูไม่เห็นไล่หรอกวะเนาะตองมามาเนาะตองมาจะไม่รู้หรอกกูให้ปิดเลยป่าวะเลยกูได้อโลซิซิเนี่ยซิ้นไล่หรอกวะเนาะถ้าสมมุติเมนี่เลยซะงัดไปบ่ใช่ป่ะเลยเกซาไม่ใช่ป่ะกูเจนน่ะจม้าซ้อมอยู่อ่ะอ่าดิไม่ใช่อ่ะพาลูกตาดิซ้อมมาเลยกูดูลุลุป่ะล่ะนี่แหละทีนี้ซ้อมนี่จ้ะเองกูรอก่อนมั้ยกูเนี่ยตะคู่ไล่ซ้อมใช่ป่ะเลยจม้าตัวดอกก็ไม่ใช่ป่ะเนี่ยโหดอกก็ชาละหมดป่าวดอกก็ผิดตัวได้วินแทนด้วยလို့စီတော့ဒီဖြည့်ချင်းပေးတာပါเนาะ။ရပါတယ်မိပါစေမလိုက်တော့။မိပါစေမလုပ်ပါနဲ့ရပါတယ်။ဒီလေသမီးစားနေတိုင်းမင်းနေရာကိုဝင်နေတဲ့အစားထုတ်ပြလိုက်မယ်။နေကူနဲ့အပြင်မှာတစ်ခုတိုင်းစားဟုတ်ပြီလားเนาะ။ကဲအရေးကြီးလို့ကုခုပြီ။တော်တည်ပါလေဇလန်းစစ်ကြလို့တမင်ဝင်တိုက်လဲတယ်နော်သူ့ရဲ့ရုပ်နဲ့မတမ်းမရအောင်မှန်းရဲအဝတ်တူတာကဲပါ
Jadi mana sih buku lara mau buku? Sa buku lara, sa di. Ayo, cuma sahme. Nyai be. Biro di. Kali. Kau ni jadi lebih sah macam tu. Mahal bau, alam mahal bau. Kau jauh sah tu teri, cuma awak dah. Kau malu bila seni kau jahsi lama sih bau. Sa di jadi saya udah main kau lara. Sa, no, jo. Kali, sah tu sini dia macam mana? Oh, kau bukan balik sah bami, kau aku balik sah bami. Kami li. Papi apa yang ada? Kau jual saya si nane si dah beli sah bami, tapi kau jual sah ni cuma ni ada macam tu ni. Aku le saya orang ni luya cuma aku cini jari, di kedai yang lalu le alu le. จีบสิบ่ตาเป๋ป้าตาเราไม่มองเลยป้าเป็นจีบสิบ่ตัวจีบเอาไม่ชอบเลยจีบเนี่ยจีบเนี่ยจ้าจีบมันไม่เข้าใจจีบมาไปเนี่ยจะอุจจาร์เลยว่าอยากให้เนี่ยจ้าจีบมันก็เยอะคนหนึ่งเลยที่ว่าเนี่ยเท่าว่าแม่มามาหน้าดีสิเอสตีทามีบ่แต่ถ้าเกิดเลยแม่มาติงเอสิ ดูเนี่ยกูจีเราไม่ดูมาแต่หูรู้มีอะไรเท่ไหร่หางูเสร็จเลยเดี๋ยวใครมาดูดูเช่นมาดูมาแต่หูทำมือชิ้นกูแต่หูกูอันนั้นนี่ชาเลยตอนนั้นชิ้นตอนนี้เดี๋ยวเช้ามากูว่าป้าพี่หลานเนี่ยมีสิ่งจุลุ่มยาป้ากูมาเนี่ยเดี๋ยวอันนี้สิดีสาธารณสังคมสิ่งเล็กๆที่จะพิมพ์มาเลยที่จะกูได้เป็นสิ่งเล็กๆที่จะพิมพ์มาป้ากูรู้สิ่งเดียวกันอยู่เป็นสิ่งจริงสิ่งอะไรนะป้ามาพิมพ์รู้มั้ย ก็จะสาอาเป็นสิ่งเดียวอีกเจ้าสุดเจนเลยลูกเจ้าเชนรู้ป่ะเทวะบอกว่ามาเลยจิลุนิโยซาบุระตาพัฒนาสมัยนี่เราเลยเห็นเลยอะมีอะไรสิ่งกุมมามาหกอะไรแต่ช่วยเทวะอยู่สัญญาวันทันจะอยู่ทุกเรื่องสาชิมาเทวะ นี่สิเด็กผู้หญิงฉันชื่อสิงห์นั่นเองนะที่นี่ไม่เจอเรื่องของซาละซาเอ็งวันนั้นด้วยแต่ป้าเสียทุกอย่างรอบไปเลยครับแล้วก็ถ้าสวยเนี่ยซาเอ็งก็รู้ชมว่าอยากดูอะไรบ้าง เทวายเอ้แต่ที่นี่ดูคอแต่ก็สาวเนี่ยเสียงหงุดหงิดเฮ้ยนี่แต่ที่เราต้องบอกกันนะเฮ้ยเทวายเอ้ยเทวายเนี่ยเสียงหงุดหงิดเนี่ยเราต้องบอกกันนะเฮ้ยเทวายเอ้ยเทวายเนี่ยเสียงหงุดหงิดเนี่ยเราต้องบอกกันนะเฮ้ยเทวายเอ้ยเทวายเนี่ยเสียงหงุดหงิดเนี่ยเราต้องบอกกันนะเฮ้ยเทวายเอ้ยเทวายเนี่ยเสียงหงุดหงิดเนี่ยเราต้องบอกกันนะเฮ้ยเทวายเอ้ยเทวายเนี่ยเสียงหงุดหงิดเนี่ยเราต้องบอกกันนะเฮ้ยเทวายเอ้
ရင်တိုင်းပြောတာပါဟဲ့နင်တထွေးကြော်ကြီးဖြစ်သွားတော့လေငါတို့မမေ့နဲ့နော်မလေးနင်ကတော့ပြောတော့မယ်ဘုစီကြော်ဘယ်နာနေမှမသိဘူးနှခမ်းနာနဲ့တဲ့ပါမလားဆိုတာမျိုးဖြစ်ထဲပါနောက်တယောက်ကရောသူကမင်းမြင့်ထက်ကလေးတို့ခုမှာဟဲ့
อ๋อลงไว้จี้ลงมาอ๋อลงไว้จี้ลงมาอะไรอะไรคุณอะไรมาจีมาเอ็งอยู่วันนี้ไอ้ตัวไอ้นี่แต่งงานเลยก็งานมาชิ้นเดียวกันเนาะจุ๊มาต้องมาเลยสวัสดีค่ะลุงเนี่ยบ้านไหนเนี่ยสุดๆสุดๆนี่นะพี่อ๋อจุ๊มาสุดๆเลยมาหอบเอาคุณอะอาม่าอยู่ตัวละจุ๊มาไม่ซีเนี่ยจะอันเดียร์อยู่ว่ะอาม่าเว้ยไม่ใช่เชื่อมุ่ง เอ็งอยู่ไปอาตาเล่เดี๋ยวเช็คกันถ้าดูว่าอะไรนะอ้าวสุดสวยด้วยเนี่ยบ้าพี่ก้องจะสั่งตอนนี้ก็สั่งไม่ได้จังตัวเขาให้เบียดตัวหนังงาเชี่ยไหมงาไอ้เทมะไอ้เอ็งอยู่มาด้วยหรือว่าเราเนี่ยเราเก็บอย่างนั้นต้องขอตัวต้องขอเลยโอ้โหอ่ะสองคนเลยโอ้โหเก็บมาต้องมาว่าอาม่าที่มาข้างนอกสั่งตัวนะจะมาตัวเขาไหน มันนี่จะสวยละมันนี่จะดีเว้นนั่นจะมาเอาตะโคลุสวยๆไอ้กิ๊กสาวจะมาลงว่ามันเจนอะไรบุดีโนซามิโอมาดีลุเซมชีเรวันนั้นมิวชีเนี่ยละเจ้าเจ้าตะเกียบอุ้งสวยจะมาตีฉันไม่ได้ดาวะไอ้ยูดิตัวไอ้เทมาเทไรกันไอ้เนี่ยเอาไว้ยังจะมาตีฉันไม่ได้ดาวะสวยๆยังไม่เข้าป่าวถ้าสวยแล้วชาลีจะมาเอ้ด้วยมาด้วยตัวไปลุเยี่ยมเลยสวยเช่นเราจะมาเอาเชียงตงเดียวสวยมาเดี๋ยว อ๋อดีรู้ว่าเทว่าดีนู้ดมีตัวเดียวเองเดียวเทว่าตัวเดียวสุดลาชินดีนะเชียร์อ๋อตัวตัดที่ว่าโป้ก้าวหน้าวะเชียร์จะมาเอ๋มาจุ้ยเนาะมาจุ้ยจะมาเดาอยู่มาจะมาเอี้ยงกันเก๋ก้าวมีเมียวเวดูวะแต่พอดูยิ่งจะเป็นเนาะมาแบบพุ่งจะไปเลยปะจะเอาเอกุมกันยาสิเนาะก้าว เจน่าบีกันไอ้รอฉันโน้ตตู้ไปลุยยืดอยู่ดิตู้สาวจะโน้ตจ้าเนี่ยไปตั้งมันมาเลยแต่คุกรวยมาตัวเธอมาตั้งมันเลยมาสายไรด่าฉันโน้ตแล้วสุดสุดแค่ไหนลูกประกันนี่จีบเอาไอ้รอตั้งมันนั่นเจน่าเสียละเอาเดี๋ยวมันนี่ใจที่แม่จ้าเนี่ยบอกว่าเว้นตั้งมันจะจ้ามือเก๋ที่แม่เจนเอาลูกฉันโน้ตตู้ยืดอยู่บ้างมีปัจจัยจริง ไม่ว่าเสียจุ่มดีนี้อาสาดีรอไม่รู้ทัดเลยเดี๋ยวมาเจนนี่มาเจนนั่นเลยเรื่องสมัยมันยาวอยู่ พี่ไม่ได้ไม่กินเจ้ากูไม่รู้ทุกปีเสียไม่รู้พี่เราตัวงานกันอะไรวะเนี่ยไม่กันอะไรมาบูไม่มาเพื่อกูไม่ใช่บูอ่ะแต่พักก็สวยๆขนาดนั้นอ่ะยังอยู่ไม่มาลูกพี่เนี่ยจะรู้ว่ายังมีอยู่ไหมจะเอาใส่เงินในแม่เปล่ามาบูพี่สมองไม่เทว่าจะมาเล่าดิตัวเอ็มเนี่ยยูด้าตันชินเนี่ยไม่กินเลยกว่าตัวเดียวเลยเชียร์พี่ไม่ใช่เว้ยเนี่ยตัวไม่ใช่สวยๆมาบูไม่กว่าก็สามารถเจนเนี่ยยังอยู่ได้สวยหนอมา ล่าสุดพี่ดารุไฟน์ชาดารุไปดูเต็นท์หน้าบัวกว่าเป็นเพื่อนสนิทกูกันจะมุ่งที่บัวกว่าแต่แกสูบไม่งาลายที่สองเต็นท์หน้าบัวกูรู้ไม่กว่าจากวันนั้นเจ้าเอ๋อมาเอาพี่ไปอย่างนี้เดี๋ยวเราที่บ้านมาพี่เสียจะมุ่งชีบอ่ะพี่อะไรตัวพี่มาอยู่ได้สองอาทิตย์ที่เกิดจากตัวเลือดข้างพี่กูพี่อ่ะบัวกูเสียจะรู้ว่าทำไมอย่างนี้อะไรอ่ะไม่รู้โอ้ที่มาที่นี่บัวไม่กูเนี่ยดูเรื่องสุดหรอกวันนั้นเจ้าไปทำอะไรจะรู้อะไรส
ခင်ဗျာစဖြစ်ကလေးက CCTV ကိုစစ်ပြီးအဲ့လိုဖြည့်ရှင်းပေးရမှာဗျာခဲပေါ်လာလည်းပါတယ်ကျွန်တော်လည်းအဲ့လိုဖြည့်ရှင်းလို့ပါတယ်အဲ့ဒီမှာပြောင်နေရောက်လာပြီးတော့ဝင်ဖြည့်ရှင်းဆုံးချက်သွားတာပြောင်နေဘလို့လဲအဲ့တော့ပုံဘူးဆိုရင် CCTV ပေါ်နေတာတော်ရည်လေးဆောင်ထွက်ယူတယ်ဘယ်တော့မှမဖြစ်ဘူးကိုကျေတော့ဆိုရင်တော့တေဝါတော်စိတ်ကြည့်ခိုင်းနေပါပဲ။အေးအောင်နေလိုက်ရအောင်။ကျွန်တော်မလိုက်ချင်ဘူး။မျက်နှာပူ။ဟာ။မျက်နှာပူရလား။ဒီကိစ္စကိုဖြေရှင်းတာပဲ။မစင်မချင်လှုပ်ထုတ်လိုက်တာပဲ။ဒီကိစ္စမှာတေဝါမှာတာဝန်ရှိတယ်။တာဝန်ယူပါဆိုရင်ဘင်းလှုပ်ထုတ်လိုက်တာပဲ။ဘင်းဆုံးပြချက်ကိုအခုမတာဝန်ယူနိုင်ဘူးလား။ဒါရောက်တော့မင်္ဂလာနဲ့လိုက်ရအောင်။တော်ပါလေ။ခြေဝါးနဲ့တွေ့ကြလို့ပါ။ကျွန်တော်ကြောက်သွားမှာ။ဟောခဏတော့ထိုင်စားပါအောင်နော်။ကျွန်မခေါ်ရမယ်။ဟုတ်ကဲ့ခြေဝါးဒီဘက်လုံးမူရရကျွန်တော်တည်းလို့ထိုင်လာကြတာလဲ။ထေဝါတောင်းမှန်ပါလေ။တစ်ဖက်သားဆွဆွဲပြီးထေဝါအမားပါ။ထေဝါကျမတန်နေခြင်းမှာဘာမှမဟုတ်တဲ့စကားကိုဘသူ့မှာမပြောခဲ့တယ်လို့မကောင်းတဲ့စိတ်ကိုလည်းဘသူ့မှာမဝေးခဲ့ပါဘူး။ဒီကိစ္စမှာထေဝါမှားတာလုံးဝမချင်တာ။ဟုတ်ပါပြီ။ထေဝါမှားပါ။လုံးဝမမှားပါဘူး။အင်းကြီးကိုပုံမျိုးသမီးယူတာအမှန်ပါပဲ။မှန်ပုံးထဲမှာလွတ်ပြစ်ထားတာတွေ့ရပါဒါတော့ထဲဝစီလိုက်တာပါ။ဖေ။ဒီမှာလို့လေ။ဒါကြီးတောင်းမနိုင်ဘူး။ထဲဝါဆုံးဖြတ်ချက်မြန်သွားခင်ကိုယ့်ရဲ့ပါပါ။ဇေဝတ်သူရဲ့အနေထားကိုလည်းကိုယ်အကဲမခံနိုင်ခင်မျိုး။အဲ့အတွက်ကိုမင်းတောင်းမပါနဲ့။အလုပ်ထုတ်ပြခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းအပြန်ရုံသိမ့်ပါလေ။မနက်ခင်းလေးစပြီးတော့နင်းလို့ပြန်ဆင်းပါကျမမလာပြန်စေနဲ့တော့ကျမကိုအလုထုတ်လိုက်ပြီဆိုတော့ဆိုင်ရလူတွေအကုန်လုံးသိနေကြကျမဘယ်လိုမျက်နှာမျိုးနဲ့လာရမှာလဲသူတို့ကြည့်ရဲ့မျက်လုံးတွေကိုကျမရင်မဆိုင်ခြင်းဘူးထေဝါဘယ်မှာလဲကြောက်လို့ဒီကိစ္စဘယ်မှမဟုတ်လေကောင်းမရှင်ကော့ပြီပတ်ဝန်းကျင်ရေးဆိုင်လိုက်စမ်းပါပတ်ဝန်းကျင်ဆိုတော့ခရုဆက်ရတယ်ဆိုတော့အမှန်မိမယ်ပတ်ဝန်းကျင်ရဲ့ခဲကြောင့်ကိုကူကအနည်းငယ်မခံရဘူးမင်းမမားတော့ဘယ်သူမှအပြစ်မြင်မှာမဟုတ်ဘူးကျမထွက်ပြေးခဲ့ပြီတာပတ်ဝန်းကျင်ပြင်မင်းမလာပြစေနေလို့တခြားလို့ပဲကျမရှာပြီးလုပ်ပါမယ်မရောက်သေးပါမရောက်ဘူးဘယ်မှကိုလာခေါ်မယ်မင်းဒီလိုကိုပြန်ဝင်ရမယ်မင်းလုတဲ့ကောင်တာအထိရောက်ကိုလိုက်ပို့ပေးမယ်ဘာလို့ကိုကိုတင်ငယ်စိတ်တွေမွေးရဘာလို့အားငယ်ရလဲဟမ်မင်းဘာမှကိုတောင်လုံးရှိတယ်အဲ့ဒါတော့ယုံထားလိုက်ဟုတ်တာပဲထင်ပါရဲ့နင်မားတာမှမဟုတ်တာမင်းကရှောင်ပြေတော့မှပတ်ဝန်းကျင်နင်မားတယ်လို့ထင်နေတော့မှဒီကကိုကျော်စွာပြောသလိုဘယ်ရောက်ဝင်ရင်ဆိုင်လိုက်စမ်းပါကဲ။ဘယ်ကြရင်လိုဆင်းဖို့ကိုလာခေါ်မယ်။ဆင်းနေပြန်တာ။ကဲအားလုံးကွန်ပျူတာ။ထေဝါ။ဘုံနေနေအောင်နော်။ဟင်းတူငါတော့အခုမှမတွေ့ဘူးပါလား။ဟဲ့ထေဝါ။ရောင်မီးဆိုတဲ့လူကရုပ်ချောပြီမင်းကိုကြော်သွားလို့မျိုးတော့စင်နာတရားရှိမြတ်ကောင်မပေါ်ဘူးနော်။ဟာကဲခင်မရတော့ကတော့ကိုကြော်စော့မယ်လုံးလေးထဲမှာမိပေါ်ထားတဲ့စေတနာမေတ္တာတွေတွေ့နေရတယ်။
ชิมาบ่เฮ้เซก้องก้องเลยยาทำมาดิเนี่ยจ้องตะลอเปียวเนี่ยเนี่ยบ้ามาไม่เปียวล่ะถ้าไล่บาเฮ้ตัวเราตัวนี้ก็สิเนี่ยไม่เปียวงาตั๋วเปียวมั้ยหลบบาเนี่ยเนี่ยแหละจริงๆยังไม่ผิดบาเนี่ยถ้าไล่บาอะไรบามาไม่ผิดบาว่ะ ใช่หรอคุณเจ้าสัวใช่หรอคุณกิ๊กซ่าชิลูแล้วคุณเจ้าสัวใช่ป่ะครับใช่เลยเออไม่ใช่ป่ะครับก็ยังไงบ้านมาแล้วไม่ได้ใช่เราไม่ใช่เราโอ้โหกิ๊กซ่าไม่ใช่สัวก็ทุกเจ้าทุกกิ๊กซ่าไม่ใช่สัวก็ใช่เลยสัวที่อยู่ร้านเนี่ยจ้องกิ๊กซ่าใช่เลยคุณเจ้าโอเคเทวดาเดินมาเลยนะ อะไรอย่างนี้เทวามีอยู่นี่ตลอดเลยไม่เป็นไรเอ้อเทวาเอ๋ยเด็กกูหลับเลยอาโดนทั่วหลังมาเอาเวซ่าดิตาจีมุ้ยบอยลูชินซาดิฟันยามันยาบุไปแล้วกันคุณเจ้าสาวเลยอะไรเทวามันรู้บ่าวไม่ยุ่งยากสิเนาะใช่เทวากูเสียงเราเล่นไม่คล่องเสียตัวละอ๋อเราไม่เข้าบ่าวคุณเจ้าสาวเราไม่เข้าบ่าวคุณเจ้าสาวเสียงเราเทวาตีบ่าวเลยทำไม ทำไมไม่เหมือนเนี่ยอ๋อสีนอเล็กขนาดสุดเขาเล็กขนาดภาษาจีนมาปีมีเทวันนี้กูเนี่ยจ้าเลยมาชาหน้าท่าละภาษาจีนมันพิเศษจังเทวันกูสีนอตีมันมาปีกูสุดเนาะกูยังเสียสุดเลยเข้าใจไหมเทวันเทวันข้าจะคนอะไรมาเนี่ยทำไมกูรู้เปล่าเนี่ยตอนนี้นอกเป็นมา อ่านเอาเพื่อนมองเบาสุดแล้วเจ้าจีเล็กขับไปว่ากูมีตาแข็งแล้วว่ะเฮ้ย นึกว่าไปช่วยไล่ก็ฮะเฮ้ยงาบาลุอยู่มาเลยกูจะว่านี่ก็ต้องเสียจริงๆไปด่าเลยทำไมไม่ช่วยเราเอ๊ะนี่ก็ต้องเสียจริงๆไปด่าไปเนี่ยไม่ต้องงงฮะงามาไอ้พี่ซีรีส์มาต้องด่าด่าฮะเก็บบ้างงาเอาไปถ่ายงาบาลุลุบบ่งาตัวไปเรียกพี่ซีรีส์ตรงบางคนจีนอ่ะพี่ก็ขำมาฮะอ๋อบ้าใส่หนูเลยเทวะเอ๊ะแต่เทียตู้เหมือนเราเสียแต่น่าชิลุยุ่งตัวตาไปด่า กูจะสู้สินะงาตีบาร์เลยฮะงาเอาแต่น้าหลานเลยพี่มาบ่งามามีบาร์ไม่ชิลเอาแต่กางเจ็บวันเนี้ยสองมันนี่นี่เราทุกทีบีอ่ะงาเอาไปอยู่ใส่ด่านนี่มาบ้าทำไมดูรู้อยากจะมีเวรฮะงาจะมีเวรงาเอาวะแต่เทวกับบีอ่ะมีวิชูซานี่เกลือไว้เบี้ยวจ่าเลยฮะงาเราไม่ขันไหนนะแต่ดูเรียบเบี้ยวอะไร เราสายลุยบ่ฮะอาจารย์มุลูกูจะสอนเอาแต่คู่ไล่จีเมย์ลูกขอลูกชิ้นงานยี่เนี่ยยี่ลูกไม่อยากลูกป่าวว่าเปลี่ยนเลยเขาเทนเดนนี่ชาลีมีลงหนูเนี่ยไว้จีจ่าเลยฮะลีคิวใส่หนึ่งใช่ไหมเนี่ยเฮ้ถ้าลูกตัวป่าวไปลูกสัวลูกจีจ่าอะไรไปเอ้ตัวเราไม่อยากลูกเราแบบเยอะมาไปอธิการก็ไม่ได้ปีอะไรเนาะกูไม่ปีอะไรไปสูบไปไหมลูกสัวป่วนจีเนี่ยนี่จ่าอะไรแล้วยูทูบใครอะไรกินหรือเกาหลีบ่ฮะ อาจารย์มึงหาตัดดีทานเนี่ยไอ้ตัดดีทานนี่จะเจ้าหนิวหาเจ้าแข่งเนี่ยลูกกูทำไมกูยีด่าวะเฮ้ยไปดูมาพอเป็นมึงเอากูก้าวเห็นเขาเบ้มาไม่ช่วยเนาะยีจีด่า
ကိုဘွားလမ်းကြောင်းကောင်းမှုအရေးကြီးတယ်ဟုတ်တယ်ဟဲ့ထဲပါနေ့ကတခုပြောမယ်ဟာလေဟိုရောင်နေဆိုတော့ကိုတော့ချောဟာကိုကြောင်စောက်လို့နူးနူးထွက်ထွက်မရှိဘူးနော်ဒီနေ့အဲ့ကောင်မလေးအဖြစ်ကင်းတယ်လို့မြင်တယ်ကျွန်တော်လည်းတခြားချင်သူကအပြစ်ကင်းကြောင်မှဆောင်နင်းတို့တော်တော်ကိုစူးစမ်းနေတာနင်းကထင်မှားနေပြီငါသာသူ့ဘုံမှာစေတာလေးပို့နေတာပါသူ့ဘက်ကဘာမှမတောင်းဆိုငါပေးနေတော့မတော်နေတယ်အဲ့တော့ချူစားမြူစားစက်ဒီပဲတော့သူ့မကတ်ဆမ်းမှာတော့ဒါပေမဲ့ကျွန်တော်အပေါင်းပတ်ဝန်းကျင်အတူတွေအားလုံးပါလေးလေးမြင်တယ်လို့မှမမြင်ကြဘူးလေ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 းနဲ့မတန်ပါဘူးတန်ဘူးလားမတန်ဘူးဆိုတာမြန်မာနဲ့တိုင်းတာငါတော့နားမလဲမင်းလူလူချင်းအစင်းနဲ့ခွဲခြားတတ်တယ်လူတယောက်ရဲ့တန်ဖိုးကိုမြန်မာနဲ့တိုင်းတာရုပ်ရည်လားကိုယ့်ရဲ့စားလားချမ်းသာမှုလားပညာလားဘာနဲ့တိုင်းလဲငါအနေနဲ့တော့ကွာမင်းကလေးတယောက်ရဲ့တန်ဖိုးကိုသူ့ရဲ့ကိုချင်းသိခါရိုးသားမှုစိတ်နှလုံးနူးညံ့သိမ်မှုနဲ့တိုင်းတာအဲ့ဒါအားလုံးထဲပေါ်မှာပြည့်စုံဖျားပွဲစည်းတန်းဟာတကြက်တန်ပြတိုင်းတော့ရုပ်လေးလေးတိမ့်ချပေးပြီးဝယ်နေမှာဆိုတော့ကျွန်တော်သတိပေးတာမင်းတန်ဖိုးဖြတ်တာကြီးရတယ်ကွာရစ်စက်တာကြီးလားတန်ဖိုးဆိုတာထားတတ်တဲ့သူပေါ်မူတည်တယ်လို့နော်ဘယ်တော့တန်ဖိုးကြီးရဲ့စိတ်မဲပြီးမသိရတဲ့လူတော့ပလင်းွယ်ပဲအဲ့တော့မင်းရဲ့အမြင်တွေပြန်ပြီးဝေဖန်ဆက်စစ်ဖို့လိုနေတာဟာဒီသူကြီးနေအောင်ဘာတွေဝေဖန်ဆက်စစ်ဖို့လိုနေတာလဲဒီမှာကိုထင်းရေကိုထင်းပေါ်တာကြီးကရှင်နေအပန်းအောင်မကောက်မယ်လို့နေလို့လေကျွန်တော်ဝေဖန်နေဘယ်လိုမှလည်းပြောလို့မရဘူးနည်းပါးကြည့်ပြောပါမားနေပြီဆွနေရပတ်မဟုတ်ဘူးအဲ့ဒါနုံနေရကြနုံနေရကြတန်ဖို့ရှိတယ်ဟေ့ကျော်စမင်းတရင်နေငါတက်တည်ကြရဲနော်ဒီကဝန်ထမ်းကောင်မလေးတရားလည်းမင်းညင်းနေဆုံးမင်းကိုစုံစားကိုကိုလို့ပြောနေကြတယ်ဟုတ်တယ်ကျွန်တော်လည်းအဲ့ဒါကိုပြောနေမင်းလေလေဒေသဖန်တရားနာတဲ့ကောင်မင်းတို့ကောင်လေးရဲ့ပါဇက်တွေကြောင့်ပြင်းမရှိတဲ့မင်းကလေးတရားအများတွေးကပါပက်လက်ပြောမယ်ဒီဆိုင်ဘဝင်းရဲ့လောင်းရင်ကြောင့်ဒီပန်းလေးကိုမျိုးလာမခံဘူးကဲပွဲလေးတော့ဘာပွဲလဲဝင်နေပွဲဝင်နာနေကုန်ပြီဝင်လာမင်းတို့ကြိုက်တဲ့ခေါင်းစဉ်တက်ဆင်သူတို့တက်နော်မင်းတို့ပြောနေကိစ္စအားလုံးရှင်းသွားစေမယ့်ပွဲပဲကဲပြောပါဦးတကူကတွေ့ကျင်နေဆိုပြီးချင်းရတယ်ကြောင်းရင်ကိုကျော်စာပေးရတယ်ဆိုတော့ကျော်သွားရင်ကိုကျော်စာပြန်ပြောလက်ဆောင်ပေးပြီးချင်းတယ်တကူကမရှိပါဘူးကျော်ဝါလာစာရတော့နေတော့ဝင်တယ်ဒီလက်ဆောင်တွေပါကျော်ဝါရဲ့စင်နာတော့ဖြည့်မယ် Thank you တမူးဆိုတာပတ်မှတ်တဲ့သူပေါ်မှာပဲမူတည်ပါတယ်ဒီလက်ဆောင်လေးကိုအရေးကြီးတဲ့ပွဲကြမှာတော့ဟောကိုလည်းပွဲလေးတစ်ပွဲစီစဉ်ထားတယ်ဘာပွဲလဲမိတ်ဆုံစားပွဲဆိုပါတော့ဝင်နေတဲ့အားလုံးမပြတ်မကွက်တက်ရအောင်ခြေဝါအရင်ဆုံးဖိတ်လိုက်ပြီနော်ခြေဝါလာပြအောင်လာဘောရှိအမေကိုလေဝန်ထမ်းလို့ဆိုင်ရဲမှာလဲကိုကျော်ဆိုင်တတိယတယောက်ကဝင်နှန်းတယောက်ကိုဖိတ်တဲ့အနေနဲ့ဖိတ်တာမဟုတ်ပါဘူးပါစနေအနေနဲ့တီးတဲ့ဖိတ်တာအဲ့ဒီပွဲလေးကစိတ်ဝင်စားစရာအရင်ကောင်းတယ်ဒါလေးသူအားလုံးဟာကနေဖြစ်သွားစီရစိတ်ဝင်စားစရာပဲထေဝါသိချင်လိုက်တာသူပြောလို့မဖြစ်ဘူးသူပြောလိုက်ရင်စိတ်ဝင်စားစရာပဲကောင်းတော့မယ်ဒါလှုပ်ဝက်ထားထူးလှုပ်ဝက်ချက်ဟောထေဝါပြည့်လက်ဆောင်လေးကိုအဲ့ဒီနေ့ကျရင်ပို့တော့မယ်နော်ဟုတ်ကျေးဇူးပဲထေဝါโอ้วีอยู่สิครับโบก้องกินเนี่ยยีจีพูดบริขึ้นงานนี่แหลงจีอ่ะรอตัวละคนที่นี่
ထိနေတယ်လို့ထင်ရတာကိုကထိအောင်လုပ်那今天都在播那些有点好。我奶奶没种啥，我都不要播了嘛啦。开着播。嗯。你怕不了的吧？嗯。哦，我家人弟啊嘛。抓了家人。ဒီစီလေးဆွေပေါင်းသင်းများလေးကျွန်တော်တို့ကုမ္ပဏီမှာမင်္ဂလာများခင်ဗျာကုလိုမင်္ဂလာညာချမ်းမှာမင်္ဂလာပါလို့ပမောဆုံးကျွန်တော်ပြောဆက်ပါတယ်ကုလိုကျွန်တော်တို့ကုမ္ပဏီတိုးတက်အောင်မြင်လာတာဒီမှာရှိနေတဲ့ဝန်ထမ်းများအားလုံးရဲ့ကြိုးပမ်းမှုကြောင့်ဆိုတာမြင်လို့မရပါဘူးခင်ဗျာဒါကြောင့်ဒီနေ့ပွဲလေးဟာဒီဝန်ထမ်းတွေကိုကုန်ပြုတ်ပေးတဲ့ပွဲလေးဖြစ်ပါတယ်။ဝန်ထမ်းများခင်ဗျာခဏနေမန်နေဂျာဦးစိုးဝင်းစီမှာစုချင်းဝင်များထုတ်လို့ရပါပြီ။ခုလိုမင်္ဂလာရှိတဲ့ပွဲလေးမှာကျွန်တော်မင်္ဂလာသတင်းလေးတစ်ခုကြီးညာပါရစေ။အဲ့ဒါပါလေဆိုတော့တိတ်မကြတော့တဲ့ဒီနေ့မှာကျွန်တော်မိမယူမှာဖြစ်ပါခင်ဗျာတော်မလို့တော့မတော့လည်းကြုံရဘူးဟုတ်ပါလေးလေးလုံးလာအဲ့တိုင်းအဲ့ဒါခုကောင်မလေးနဲ့ပတ်သက်ပြီးတော့လူတွေအမြင်ရှင်းဖို့လုပ်လိုက်တာနေမှာပေါ့ကျွန်တော်ရဲ့ငွေကြေးတွေငွေကြေးတွေကျွန်တော်ရဲ့မိတ်ဆွေတွေကျွန်တော်အမြင်တော့ပါကောမစုံကြီးတဲ့ချိန်ပါကြီးကျွန်တော်မျိုးစုံကင်မွတ်တက်ပါလေဒီနေ့ ਆ ဆိုရင်သူတို့နောက်ကြောင်တဲ့စကားတွေ ਆ ဒီကိုချုပ်ပါပြီကျွန်တော်ဘဝတစ်တစ်ခုထူထောင်ဖို့အတွက်ခြေလမ်းစတတ်ပါတော့ကျွန်တော်ကကျွန်တော်ရမ်းချစ်ရတဲ့မိန်းကလေးတစ်ယောက်ရှိတယ်သူကတော့အင်တန်ယူသားဖြူစင်ပြီးရမ်းကိုနှူးညံ့သိမ်မွေ့ပါလေဒီနေ့မှာပဲသူ့ကိုကျွန်တော်တက်တက်ပြတော့ဘောတူလည်းဆိုရင်အားလုံးလက်ကိုခေးချင်းပဲထေဝါကိုလက်ထပ်ပြရလက်ထပ်ခွင့်ပြုပါထေဝါကိုဘလောက်ချစ်ဘလောက်မြန်လို့ဘလောက်တန်ဖိုးထားတယ်လဲဆိုသိစေချင်တယ်ဟောဒီလူအများရဲ့ရှိမှာလက်ထပ်ခွင့်တောင်းရတာပါထေဝါလက်ခံပြီပါနော်ไหนมากูเจอซอเอเทวาต้องมามาเลยเนาะเนาะอะลุไม่ผิดนะครับถ้าเราขึ้นรถกูเจอซอเอเทวาต้องมามาเลยเนาะเ
你那边刚说了，你那个什么，不帮我一下就阿乱，你就来干嘛？阿在干啥？他明明也干，也没有拿出来就是。 啥看了啦？谁没拿着嘛？聊着吧，叫啥？没俺的公公的，聊着不听，没没没没收钱，都嘛还没些事。哥，我一直是人，怕我嘛没些有啥话。喏，是的，是的，七十了，是的，都俺七年七十了，是的。啊？七天？哈哈哈哈！ 没啊了，哈大白瓜，没那么七十二公里的弯弯烈烈的，比如没多少的，没一把瓜。看啥子？你这么没欧脑白脑都长。嗯？哎，阿里欧脑搞完，那路道多少米啊？慢慢的，阿边那么七十二公里，牛都比你米还细着嘛。咱们走路没有大米着，另外一家细的没给你们下来，阿拉咱们路道那欧脑光啥子，把身上来打。 哎，没爱路了，月起来没事。俺爸为阿龙啊，没白干来路，明白没？妈，没都不让白吃的，别留。八文钱没有白留，二多么白的，那便宜都彪马哦！你说我没五百毛钱，心地来着？嗯，别弄八文钱啊，反正都能熬的，我们住。不会没啊？现在没收入了。 我今天没抢到了，嗯，等我买它。新民人家也没必要呗。哎呀，就是哎呀，老婆，新民也没有在那没必要买票，对吧？只有把老板的啥事情，他们没骗到。只要只有，哎呀，别说啊，把那兜里来，就是，叫不叫拿不来不呢？他不问他呢，不会咋地都骗你，给俺的宝宝呗。 没弄啊，麻将多，我们都来一张，多包呗，喏，给他吧了。没弄，咱们这也三瓜，你搞么里嘛？哎，比那里吃大门，不是那里吃大门，谁拿来谁拿来，所以，俺这多中啊。嗯，他说明没啊，都三大爷俺们淘宝里面说的多了。哎，就是，好嘞，那只有汤皮啊，没俺们个盘里面说的。 啊，没有这个的，哦，谁搞的都骗你。高明，别弄谁搞了，我来看。别弄其他的。台湾，这里讲，台湾里屁股屁事也没。那边啥味道？台湾古老的，像我那路是比较像不了。 明天对面那个阿龙，你来表那边。我叫啥表上？台湾哪么来？哪么来？股票哪头？本文件啊，趁对面的十三年了，台湾人人里面没看见没批没。嗯，股票我那边，对面。 那里阿龙，台湾三千。表没说呢，把文件说了，打我太昂对比你的，打对账，路要打断，对呀嘛呗，对的彻底呗。没有，股票没比的。都啊，台湾的股没耽误了表价。 我不用啥子，哎，就台湾不干，过身上不一样。我就说，好走路了嘞。走路啊，台湾嘛，没西部路，超偏的，高的，山寨的，偏伢的，台湾是嘛西了，就啥子嘛。台湾那么苦，妈妈妈妈就对。台湾虽然没开，老干的，天天娃娃的，妈妈妈妈家庭。
天王就在前面。我就在这没路，可就在永吉那来。永吉大伯，龙王永吉，天王，二八将的，七将永吉见面。天王别个，皮阿妹是谁的姑娘？在那哈龙古古里面，古大门。别人搞我兄弟里面说，他带着米吉的也出来了。那个罗家一路，搞我比你生的什么？天华，我就是觉得你就是奶奶，还没。我想说啊，阿舅在电话里边是在哪里？姑姑问你没表妹？台湾，台湾我姑姐的，姑姐在读，姑比老表辈进来。台湾的姑娘在他们家上班，前一天他姑的水生他了嘛？台湾的姑。现在主要整理家了，而且他们给少，替我送些嘛。给了替我别个，我那么点钱我送的，我怕张表姐来嘛，说点盘地就好，哎呀，我不给别的，替我别个上脑。刚买过就算。听话的不怕怀疑，不叫啥标的路，听话就啥标，都怕没。古代你的等下你阿龙比多耶，他说乔丹你呢，新古嘛 business 等下才对，阿龙是什么？
ကျွန်တော်ဆိုရင်ဘုရားဆရာကျေးဇူးတွေထင်ရပေါ်အရင်များနေပါတယ်ထင်ပါဘယ်တော့မှမမေ့ပါဘူးဥယျာဉ်မှုဆိုတာသူပြုစုပြုထောင်ခဲ့တဲ့ပန်းလေးတစ်ပွင့်သူကိုယ်တိုင်ခူးကျင်ပေမဲ့ထိုက်တန်တဲ့သူခူးသွားရင်လည်းဒီနေ့နေရာမှာအောင်မြင်စွာနဲ့ပြန်လာမယ့်နေ့ ဒီနေ့တော့မိမကိုယ်ပြီးတော့ဖြစ်တော့မယ်စိတ်ကန်းမှာပစ္စည်းတွေအားနဲ့မနေကြောက်ဘူးလေအဲ့တော့ငါကိုယ်နဲ့တွေ့ရမှာဖြစ်တယ်တက်တဲ့ဆယ်တွေကဒီစင်ဘူကမိတ်ဆွေတယောက်ပါလေပြန်လာမယ်သူ့လည်းတွေ့ချင်ဘူးအချိန်နဲ့တိုက်ပြီးတော့မင်းကဒီစင်တွေတွေ့ချင်ပြီပါဟုတ်ပြန်ပါလေဒီနေ့ဒါနဲ့တွေ့မြန်မာမယ်လားဟုတ်တယ်စင်ဘူက business development ယူပြီးတော့ပြန်လာခဲ့တာငါတို့ကုမ္ပဏီမှာတော့ရှယ်ယာဝင်တယောက်ဖြစ်စဉ်ဖြစ်နေတာဟာအဲ့ဆိုကောင်းတာပေါ့ လေးစက်မှာဘုတ်ထောင်ကြီးကျိုးလို့ရအောင်သူ့ရဲ့နာမည်ကသူ့နာမည်ကများရုံပေါ့ဘယ်လိုမျိုးကိုကျော်ဆော့ဒူစာလာကျိုးပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဟုတ်ရပါတယ်ကျွန်တော်ကလေးလေးရဲ့အတူပါ ဒါနဲ့တရားမြဲမှုကျွန်တော်မြင်ဘူးတလို့လို့ပဲဖြစ်နိုင်ပါတယ်ဒီမှာပြည်မှာနေကြတဲ့သူချင်းစုံဖွဲ့နေမယ်ကြီးကဒါနဲ့မြန်မွာစင်ကာပူကနေရာကြာတယ်မကြသေးပါဘူး business diploma ယူလို့တော့ပါဟောလေးလေးလည်းကျွန်တော်ပြောပါရဲ့ congratulations ပါမြန်မွာလေးလေးနဲ့ခင်တာကြာပြီလား ကျွန်တော်ဥစားမှာရှယ်ယာဝင်မယ်လို့လေးလေးကပြောတယ်ကျေးဇူးပါဗျာ ဖဲရမအခုဖဲရသွားမှာကျွန်တော်ဘယ်ပို့ပေးရမလဲကျွန်တော်ကအိမ်ဘယ်ပို့ပေးရမလဲဟုတ်ကဲ့ ကျောက်လာကြပြီကိုဆိုတဲ့ဆင်းပြေလားဆင်းပြေပါတယ်ဒါပေမဲ့ကိုကျော်စွာဒီစိတ်ကိုလာမကျွန်တော်စိတ်တောင်ပါပြောရတယ်ကောင်းပါဟောဟဲ့ပါကျူလေးတွေသေးသေးတယ်နော်မင်းလက်ထဲဝင်လို့လေဟုတ်ကဲ့ကျော်လေးမင်းတို့မှတ်မိဘူးကျွန်တော်ရင်းနေနေမြင်ဘူးတို့လို့ရှိတယ်လေးလေးမြင်ဘူးတို့လို့ရှိတာမဟုတ်ဘူးမြင်ကိုမြင်ဘူးတာတိတိကျကျစမ်းပါဦး ထဲလေဝါလေကွာနော်ထဲထဲဝါဘေးတကယ်ပြောနေလားဟုတ်ပါတယ်ကိုရမင်းခုနကလမ်းမှာကျွန်တော်ကပြောခဲ့တာခုမှာပါကိုကျော်စွာသူကိုယ်တိုင်ပြောမယ်ကျွန်တော်လုံးဝမမှတ်မိဘူးဗျအဲ့ဒါဘောကွာလူတယောက်ရဲ့အပေါ်ရောင်ကြည့်ပြီးတော့ဘာမှဆုံးဖြတ်လို့မရဘူး ပေါ်ရန်ဆိုတာအချိန်ကြီးပြောင်းလဲပြစ်လို့လာတယ်အရေးကြီးတာအတွင်းထဲမှာရှိတယ်စိတ်ဓာတ်ပြီးစားတယ်ဆိုရွေးထဲထဲကွာကိုအရင်တော့မင်းပေါ်မှာရိုင်းပြစော်ကားခဲ့ရတဲ့အတွက်ကိုတောင်းပန်ပါတယ်ရပါတယ်ကျွန်မညှိုးတင်းမရှိပါခဲအဲ့ဒါဆိုရင်ရောင်နေမင်းကတခုပြောကြရှိတယ်ထဲဝါဦးငါတို့လုပ်ငန်းမှာဆယ်ယောင်ဝင်တယောက်ဖြစ်ထိလိုက်ရင်ရောမင်းဘယ်လိုတော့ရလဲ ရပါတယ်လေးလေးရဲ့သဘောပါကျွန်တော်ဘာမှကောက်ကောက်စရာမရှိပါဘူးဒါဆိုโอเคပြီပေါ့ကျေတယ်ပါ
ထဲဝါနေရမယ့်အိမ်ကိုလိုက်ပို့ပေးမယ်ထဲဝါတဲ့ကိုအိမ်တလုံးစီစဉ်ပေးထားတယ်ကိုကျော်စောရပါတယ်ထဲဝါအဆောင်မှာပဲနေပါမယ်ဟာဘယ်နဲ့အဆောင်မှာနေရမှာလဲထဲဝါအတွက်တင့်တော်တဲ့နေရာတစ်ခုစီစဉ်ပေးထားတာနော်လုံးဝမနေနဲ့ပြီးတော့ထဲဝါစီကိုကားစီဝယ်ပေးထားသေးတယ်ကိုကျော်စောအောင်မပြောနဲ့ဘာမှမပြောနဲ့တော့နော်ဒါဒီအားလုံးလက်ခံဖို့အတွက်ထဲဝါမှာထိုက်တန်တဲ့ရည်ချင်းတွေရှိနေပြီโอเคだそうえပထမဆုံးလောရမယ့်အလုပ်ကထေဝကိုဝန်ထမ်းနေနဲ့ပြန်မိတ်ဆက်ပေးဖို့အတွက်ပွဲလေးတစ်ပွဲစီစဉ်ပေးရမယ်ဆရာဆရာတဲ့ဝန်ကြီးပြန်မလာဘူးနောက်တော့မှာပါ तू ကလိုက်တိုင်းချိန်ကပ်ပြီးမှလာတာဟုတ်ပြီဘယ်ရှိမှာမဟုတ်ဘူးလားတိတိလာနေတယ်ဦးမင်းလေးဆိုချောလာဩလာရင်တော့မကြည့်ပါဘူးကွာလာရင်ဆုံးကြလားချောလာမချောလားတိတိလာနေနေတာဘယ်လိုပုံစံရှိတယ်ဆိုတော့ဘာလို့လဲ။ဟော။တော်လာပါဗျာ။ကျွာ။အလုံးမမေ့လို့ပြောနေကြတယ်။အလုံးသူဆက်လိုက်အလုံးမဲမင်္ဂလာပါကျမထဲထဲဝါပါကျမကိုအရင်လိုပဲခင်ခင်မင်မင်ရင်းနှီးနှီးဆက်ဆံပေးကြပါနော်ကျမရဲ့အနေထားကအရင်ကနေမတူပေမဲ့ကျမရဲ့စိတ်တဘောထားကျမရဲ့နှလုံးသားတော့အရင်တိုင်းပါပဲကျမတို့လုပ်ငန်းတိုးတက်အောင်မြင်ဖို့အတွက်အတူတူလက်တွဲပြီးတော့ဆောင်ရွက်သွားကြရအောင်ပါအားလုံးကျေးဇူးတင်ပါတယ်ထဝအောင်မြင်မှုတက်ပေါင်းနေပါတယ ဒီချင်းနေရောက်လာလေးလေးချောင်းဆိုတော့ပြည်တယ်လေးလေးရဲ့ကျေးဇူးတရားတွေကြောင့်ပြန်ပြီးပေးဆောင်ပါထေဝါနဲ့လေးလေးချောင်းမှာဒါအပေးယူရရှိလဲဆိုတော့ကိုသိချင်တယ်ထေဝါဘာကဒီကရမကျေးဇူးတရားရှိတာဒါအပေးယူချင်တယ်သိကြလားအဲ့ဆိုရင်ကိုတခုမင်းထဲဝါလေးလို့ချက်လာ။ကျမမသိဘူး။တန်ရောစင်တော့ရှိတယ်။ကိုကျော်စွားတော့ကျမပေါ်ကောင်းနိုင်တဲ့သူလည်းမရှိနိုင်ဘူး။အဲ့ဒီကျေးဇူးတရားတွေကိုအဲ့ဒီကျေးဇူးတွေကြောင့်ထဲဝါရဲ့ဘဝကိုဒီနေ့စီမှာမြှုပ်နှံတော့မှာ။ရှင်။ဒီနေ့ရထဲဝါရဲ့ဘဝကိုမြင့်တင်ပေးနေဆိုတော့ဖြူစင်တဲ့စင်ကတက်တက်နဲ့မဟုတ်ဘူးထဲဝါသူ့မှာရည်ရွယ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့တော်ဝင်ချင်ကထဲဝါကိုလက်ခံလာတဲ့နေ့ကြတယ်ထဲဝါကိုသူလက်ထပ်ယူဖို့ထဲဝါကလူတယောက်ကိုကျေးဇူးတရားတွေကြောင့်မျက်စိမြင်ပြီးလက်ခံလိုက်ပါဘဝမှာအချက်မပါပဲလက်ထပ်လိုက်ရတယ်ရှင်လျက်နဲ့တည်ဆုံးကြရတယ်အများကြီးပဲထဲဝါအဲ့ဒီထဲမှာထေဝါကိုမပါစေချင်ကျေးဇူးကြောင်ဆိုပြီးဘဝတစ်ခုလုံးပေးအပ်လိုက်ရတယ်တဘာဝမကြဘူးလို့ကိုထင်တယ်ကဲထားလိုက်ပါတော့လေးနဲ့ပတ်သက်ပြီးတော့ကိုဘာမှမပြောတော့ထေဝါစဉ်းစားလို့ရအောင်ကိုကတတိပေးပါကိုနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲကိုပြောအောင်ထေဝါနားထောင်ပြီနော်
အရင်ကကိုကိုကိုတတိမထားခဲ့မိလေလေကိုကျဲလမ်းဝင်တာနဲ့ပဲထေဝောက်ကိုအမြင်ကတ်တယ်လို့ဖြစ်ခဲ့ရတယ်တကယ်တမ်းကျတော့ထေဝောက်ကိုအစိုးရစိတ်ဝင်စားနေခဲ့တာထေဝောက်ထေဝောက်ကိုချစ်တယ်ထေဝောက်ကိုလက်ထပ်ပြန်စေထေဝါမနေ့ကပဲသွားညာလေထေဝါမရှိတော့ကိုတယောက်တည်းငောင်းနေလားကိုရောင်နေထမင်းစားခေါ်သွားလို့ပါဆောင်းနေဆောင်းနေကခေါ်တော့လို့လားဟုတ်ညင်းလို့ရှင်ဖမ်းရကြမှာဆိုလို့လိုက်သွားတာရှင်တို့ကပြစ်ပြစ်ခါခါအထင်သေးခဲ့တဲ့ဆောင်းနေကထမင်းစားတွေပါလေဖိတ်လို့ပါစားတော့စားနေပြီ။အရှင်တို့ကဘေးဝဘောအထင်းသေးစော်ကားခဲ့တာတွေကိုသူပြန်ပြီးတောင်းပန်တာ။ဘယ်တော့ထေဝါဘာပြန်ပြောလိုက်လဲ။လည်းနဲ့ချပြီးအရှုံးပေးတဲ့သူကျင်းချပြီးတော့အပြစ်ပေးဖို့မတင်ဘူးလေ။နားလေခွင့်လို့ပြရမှာပေါ့။မှန်ပါလေ။ဒါထေဝါရဲ့ဇင်းမှာအရင်တော့ကအမဲပါလို့တဲတန်ပြင်းထန်ဖြစ်ခဲ့တဲ့သူကအခုမှအဖြူပါလို့ဖြစ်ပြနေတာစိတ်မဟုတ်လို့ခုထင်တယ်ကျော်ဘာတွေ့နေလဲကျော်ကခုတွေ့နေပါလေကိုတိဘာမှမကြည့်မနှက်ဖြစ်နေကိုပြောလို့မဟုတ်ပါဘူးဒါဆိုရင်ထေဝါကိုတခုပြောချင်တယ်ကိုယောက်ျားယောက်ျားကြီးမှတည်တယ်ယောက်ျားကြီးကအရင်ရောက်တော့အဲ့ဒါကိုတတိထားမိတယ်သူထေဝါကိုအရင်ပြူးဆိုင်ပါထေဝါကသူဘာပြောသေးလဲဘာပြောရမှာလဲထေဝါနဲ့ကိုယောက်ျားကြီးကရိုးရိုးသားသားပါကိုတော့တခုကိုတွေးပြီးတော့စိတ်ထဲမှာထင်နေကိုကျော်စွာဘာလို့ဆိုလိုတာလဲ။ဘာလို့တော့ပြောရင်ထေဝါစိတ်နေနေမှာဆို။ထေဝါဒီမနေ့ကတော့ပူဖို့ချရတော့နော်။ဟာ?လို့လို့လည်းမလို့ပြောလိုက်။ဟုတ်တယ်။ငါဆုံးဖြတ်ပြီးသွားပြီ။เทวาอูอะเลทักกวนตองตองตาดูเรียจังเมย่าเราก็ลุกไล่มาดิอเต้ตันมาเต้ตันนี่บ่บ่กว่าโหยินเนี่ยมายินเนี่ยมาชี้นี่เกเรซันน่ะบ่เมนูเลยตีบ่เทวาบ้ามาบ่ผิดกินญาตระบัวเลยอ่ะดูบ่เลยมาตู้มาเลทักกวนตองเลยอ่ะปะวินจินเฉยนี่จ้องตาหน้าเบิกกันน้อสุปีเลยอ่ะပေါင်းကျင်ဆိုတော့လိုတာလည်းရှိတယ်မလိုတာလည်းရှိတယ်ပြောတာတော့ပြောကြတယ်ပြောမစီတော့ဘူးကူးဆိုင်မှာအဓိကမင်းရှင်မထန်ဖြစ်တာအရေးကြီးတယ်ဒီမင်းပေါင်းကျင်တကူးဆိုင်တော့ခြင်းကြီးဒီတကောင်နဲ့တားဖားနှစ်ယောက်ပုံပြီးတော့ဖြစ်နေတယ်ဒါမင်းဘာမှကူးဆိုင်ဝင်လဲလို့ဆရာရှိရတာဆက်မဲ့အဲ့လိုလည်းမဟုတ်သေးဘူးလေပေါင်းကျင်ကူးဆိုင်ဘူးဆိုပေမဲ့ထဲဝါတော့ထည့်ပြီးစဉ်းစားတင်တော့ဘူးဘာလို့လဲမင်းဘာလို့ဆုလို့ကျင်တာလဲကျေးဇူးတရားကြီးကြောင့်သူခေါင်းငုံပြီးလက်ခံရမယ်ဆိုရင်လေးလေးပဲတရားပါမယ်ဒီမှာရောက်နေသူ့ငါဖီးရနဲ့လက်ထက်ဝင်တောင်းမှာမဟုတ်ဘူးငါရင်ထဲကမေတ္တာတရားနဲ့လက်ထက်ဝင်တောင်းတာသူနဲ့ငါနဲ့ကဂတိရှိထားပြီလားသူ့မှာဆုံးဖြတ်ပိုင်မှုအပြည့်ရှိဘာနှောင်ကျွန်းနဲ့မှသူ့ငါတွင်ထားအဲ့ဒါလေးလေးပြောရလေထဲဝါလို့ရိုးသားတဲ့မိန်းကလေးတယောက်ကနှောင်ကျွန်းတွေလို့ပဲမြင်နေမှာပဲအဲ့ဒါကတဖက်သက်ကြီးဖြစ်နေတာမမြတ်တောင်းဘူးအဲ့ရောက်နေမင်းပူစမ်းရှိဝင်ပူနေရမယ်။အေးလေကွာ။ငါနဲ့ထေဝါကိစ္စရိုးရိုးရှင်းရှင်းလေး။မင်းဝင်ပြောမှပူအောင်ရှုပ်ကုန်။လေးလေး။ထေဝါကိုလွတ်လပ်ခွင့်ပေးလိုက်ပါ။ချောင်းလေး။မင်းဘာလို့ပြောနေတာ။လေးလေးနဲ့ကျွန်တော်ပြန်ပြောမှဖြစ်ချင်တယ်။
Hello? Hey, what are you doing? I'm not going to tell you what I'm doing. What? Tell me. I'm going to tell you what I'm doing. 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 Tell me. Hey, I'm going to tell you what I'm doing. อะไรอ่ะอ๋อน้าเล่นไม่รู้ว่ะเจ้านี่นี่ง่าปุ๊บมาเดี๋ยวจะสามีผมเข้ามือว่ะเทวะลิลิเนี่ยซิซะทาแล้วมึงเล็ดทัดทาแล้วมึงลุ้นแล้วแต่มึงเลยเดียวไปเจ้าเล่นเช็คคนเสียบ่ฮะเลยเมียง่าเอาใส่คนเนี่ยลิลิทิ้งยินแล้วทิ้งไปอ่ะเจ้าสาว ง่าเลยไม่ยอมไหนน้องอ่านโอ้ยเทวะเลยไม่ยอมตาวจ้าวจ้าวตู้โปรโพสต์ถ่ายกิจสารพี่ต้องเอาเรื่องไว้ท่าน้าเราว่าตู้นี่เนี่ยเพื่อนเราแค่ลูกพี่มาเจ้าหนี้เจ้าหนี้ลีดูไม่สวยเจ้าอยากโดนเจ้าชิ่นหนีมา เทวะเทวะดูดีอะเจ้ยแต่ถ้าคนเจ้าแค่ละตาเลยยินเนี่ยน่าเลยมีแต่เดียวจงอาจารย์กูดูคนเจ้าไม่ได้กูจะสอนเจ้ารู้เทวะบอกมาไม่ใช่ป่ะเลยนู่นนู่นนู่นไอ้เจ้ารู้จะเทียมยังไงเทียมเส้นสายกูได้แต่คนเจ้าหน้ากูเทวะแบบก้าเล็กขนาดไหนกูจะสอน ก็จะสาวเทวะตะคู่เจ้าเสียชีวิตซึ่งนอกเชื่อพี่มาสู้เทวะมาเจ้าไปในนี้แกละแต่ไม่พ้นเวทาระเราไม่เอาเปล่าเจ้าลีเทวะโอ้กูอยากนี่อะโปรโพสลงท้าไปก็จะสาวอ่อนตัวไหนเอาเก็บไปดาว เทวะกูรู้กูไม่เล่นเล่นคุยดูเราที่สุดยันเดมาเจ้าหนี้อยู่เทวะกูรู้ก็ทำเลยเทวะพี่อยากเห็นเทวะรู้แล้วแหละเป็นนิชมาดีเลยถ้าสู้จู้เสียชีวิตในหลังนั้นตัวเทวะเอาลูกนิ้วมาเปลี่ยวมันกูจะสอน ใช่ไหมกูจะสอนมีดาวเหนียวปีเดียวมีคลีโซบีเชื่อมีเยอะอยู่โลกยาเลยลูกค้าอยู่ท่าลุเชนอ่ะบอกว่าเทวะป้ามาโซลกัดแต่เสียไม่ใช่เปล่าเทวะไม่รู้เรื่องอะไรกันยิ่งรู้ยิ่งรู้ไม่เอาเนี่ยมึงเทียนเลยกูไม่รู้พี่อาร์พี่เกี่ยวกับกูกินสารนี่ เทวะเชนนี่เนี่ยบีบ้าเทวะเส้นทางนี้เสียงกูจะสอนก็มีเส้นทางลุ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 เส้นทางไปสิเชนวิสงพยา稍微慢点点，叫我对面医院里打个工，带伞嘛，叫我拉你家门里。啊！啊！我不要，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 我不要
ံသတိလက်လွတ်ဖြစ်သွားတယ်မင်းမကြည်နိုင်ငါ့ကိုပြန်ထုတ်လို့ရောက်တယ်ကျွန်တော်ဘာမှမဖြစ်ပါဘူးရုပ်ပြောက်တဲ့ကလေးတယောက်တငယ်ပြန်ပြီးဆက်ရရနေကျွန်တော်နားလည်ပါဟုတ်ပါဘူး။ဟာရရှိတယ်။ဖြေရှာနေရတဲ့ပုံစံဆိုမရှိပါဘူးခင်။အခုဟာနေစိတ်လောနေလို့အဖြေမှန်အောင်ရှာမတွေ့သေးတာပါ။ကန်ဆိုးနေပြန်တော့လည်းအနှိမ်ခံရ။ဟောကန်မြင့်လာပြန်တော့လည်းစိတ်ကမအေးနိုင်။အားကြောင့်မရှိလူကြီးတွေပြောခဲ့ကြတာ။ချမ်းသာတိုင်းပဲပြောမယ်မထင်နဲ့တဲ့။ကဲပါနာပဲ။ဘာလို့ရမလဲတကယ်ချင်းလို့ရဲ။ဟောအကြံပေးကြပါဦးဟာ။တကယ်တော့ကိုချော်စွာနင့်ဘွားအတွက်လေးစားထိုက်တဲ့သူတစ်ယောက်ပါရဲ့။နင့်ရဲ့ခံစားချက်ကိုထင်မတွက်ဘူးဆိုရင်တော့နင်ဘာမှတွေ့ဖို့နေနေတော့ထဲပါ။နင်ကိုချော်စွာကိုပဲနင်ရွေးလိုက်တော့။အဲ့ဒါဆိုရင်ငါနှလုံးသားရဲ့ဖြစ်လာတဲ့အချစ်ကိုငါပြစ်ပယ်လိုက်ရတော့မှာလား။นี่มาย้วยเสียแล้ว2ล้านมันชื่อหรอล่ะနှလုံးသားအလိုလိုက်ပြီးရွှေ့မယ်ဆိုရင်ရောင်နှီးကိုရွှေ့အေးအုံနောက်နဲ့စဉ်းစားဆုံးဖြတ်ပြီးရွှေ့မယ်ဆိုရင်တော့ကိုကြော်စွားရွှေ့ဘယ်လိုလုပ်မှာလဲမလုံးတဲ့နာကိုရွှေ့မယ်ဆိုရင်လည်းငါတသက်လုံးကြေကွဲပြောခံစားရမှာလုံးချင်တော့ရွေးပြန်လေတသက်လုံးအပြစ်မကင်းမှုလုံးကခံစားရမှာနောက်ဆုံးဖြတ်ချက်လည်းမမှားချင်ဘူးဟာဒါဆိုလေအခုချိန်မှာရတိဖြတ်မဆုံးဖြတ်သေးပဲနဲ့စဉ်းစားပေါ့ဟာတနည်းနဲ့တော့အပြစ်ထွက်လာမှာပါအဲ့ဒီတနည်းနဲ့ကိုမြန်မြန်ရောက်ပါစေလို့ပဲအဆုတောင်းပါတယ်ဟာဒင်နာပါတီပွဲလေးတခုတက်ဖို့ရှိတယ်။အဲထေဝဝလက်ခဲစစ်။ဒါလေးဝယ်လာခဲ့တယ်။ကြည့်ပါဦး။ဘယ်မှာစိန်နဲ့ပလက်တီနံဆက်ပြီးတက်လာ။ထေဝဝ။ဘေးကမညာလို့ရှိကြီးတန်းရမှာပါ။စကားတွေတိတ်တက်နေပါလား။ဘလို့တင်ပေးလိုက်တာ။စားရရခေဝကူပါပြောပြီးလဲပြီးတဲ့သူနဲ့ယူတဲ့သူချာမှာသူကပါပါနေနေရှိတယ်အဲ့ဒါနားလည်မှုပါအဲ့နားလည်မှုတွေလဲခေဝမလို့ခြင်းတော့ဘာမှထပ်မလို့ခြင်းနဲ့အပြင်ယူပြီးသားတွေကိုလဲပြန်ပေးခြင်းနေပြီဟာခေဝဘယ်လိုပြောလဲကိုပြုစုပြိုးထောင်ခဲ့တဲ့ပန်းလေးတဝင်းဟာတခြားသူခွေးမှာထိုက်တာပါ။အဲ့တော့ကျွန်တော်မရစက်တဲ့ချစ်ဆိုတော့ပါတယ်။ချစ်ဆိုတော့ဘာမှပြန်မရတော့သစ္စာဖို့။ဒီဘကိုကြော်စွားကိုဘယ်တော့မှသစ္စာမဆိုခဲ့ဘူးနော်။ဟာဒီလိုစကားမျိုးတွေတော့ပြောရရင်မစင်စားကြည့်တာဘသူမှစုံမဲ့နှစ်သက်ဖို့စိတ်မကူးတဲ့အခြေအနေရေရေမုန်းလက်ထပ်ခွင့်တောင်းရတာဘသူအဲ့တော့ကိုပြန်ရတာလေဒါလေးလားခေါ်ကြောစွာအမြတ်ကိုမျောကိုပြီးတော့အရင်စိုက်ခဲ့တာပေါ့ကိုကျော်စွာလိုချင်တဲ့အမြတ်ကကျမောက်မလားယူပါ
ဒါပေမဲ့ယူကိုတော့ရမယ်ကျမအချစ်ကိုတော့ဘယ်တော့မှရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျမအချစ်ကတခြားတယောက်စီမှာဟာနေကူပြောင်းမြောက်ပြီးရင်းနေပါလားလက်ဆက်တတ်တော့ အာစိတ်ပြီမှာခြေလုံးပေါင်းတင်မျိုးစားပြီးမင်းအစိတ်တည်ပြန်ပါလေကောင်းပြီမင်းကိုယ်ကိုစိတ်ခေါ်ရမယ်မင်းတို့ရောက်မရစေရဘူးကျမအချစ်ကိုမရစေရဘူးရှင်းပြန်တာလေကျမမမြင်ချင်တော့ရှင်းထွက်သွားပါရှင်းကျမအိမ်ထဲကနေထွက်သွားပါ မင်းဟာဟာပြန်ပြောလိုက်စမ်းပါဒီရင်မင်းဟာမင်းအိမ်လေဟမ်ဟုတ်ပါတယ်ကျမမှားသွားတယ်ဒါရှင်းအိမ်ပါကျမလမ်းပြလာရဲ့ယူဆိုတော့လမ်းမျိုးပဲပြန်သွားပါပေါ့ ပြောတယ်ကိုကအစိုးဆုံးအချိန်တွေတခုဖန်တီးကြည့်တာပါထင်းတဲ့အတိုင်းပဲထေဝါကစိတ်လိုက်မှာပါဆုံးဖြတ်တတ်တာပေါ့ဟုတ်ပါတယ်ဒီရက်ကိုယ့်ဘောပေါ့ထေဝါကိုကစွတ်တွေကိုမမှန်မမှန်လုပ်ကြည့်ထေဝါဘက်ကဘယ်လိုတုံ့ပြန်မလဲဆိုတာသိတယ် ထေဝါရဲ့စိတ်ကိုစမ်းကြည့်တာပါထေဝါကိုပြောခဲ့မှာပါလေထေဝါဆန္ဒမပါပဲကိုဘာမှစုံမဖန်တီးဘူးဆိုတာလေကိုပြန်တော့မယ်ဒီဆွေးစုံလေးထားရမယ်နော် ကျော်စားကိုနောက်ထပ်ကျေးဇူးမကမ်းချင်တော့ဘူး။ထေဝါနဲ့နာပူလာပြီ။လာပြန်ပြီဒီစကား။ကျေးဇူးမကမ်းချင်တာနဲ့ပဲရေခွဲခံပြီးလူကိုထိုးအပ်တော့မလို့။အတိတ်ပဲမရှိတာ။ဟွာ။ထေဝါလေးလေးကိုမချစ်ဘူးဆိုတော့ကိုသိတယ်။ကိုချစ်တယ်ဆိုတော့ဒါတစ်ခုံးပဲပြောလိုက်။ကျန်တဲ့ကိစ္စတွေအားလုံးကိုပြေရှင်းသွားမယ်။ထေဝါကျော်စားကမရက်ဆက်ချင်ဘူး။သူ့မျိုးလင်းချက်တွေကိုထေဝါရမချိုးဖြစ်ချင
เนี่ยเอาเทียเดียวยกกูก็จะสั่งเทวกูสกาวน้าถองลิลิยะอเชิงวาดิป้ายใส่มุดิชินิโลเทวตุยวินเนี่ยไอ้นี่ไม่ใช่ปี้บีอ้าวสนลบิยอเทวะยังชินิบัวเลยกูละไถ่มาสวยกูเตียเมตตาเลยกูโกเทนเทวะตองวะสนลบิยอมาเลยเทวะไอ้มัมมอเนี่ยเทวะอะไรไม่เหมาะเนี่ย เทวะอะไรมาเปลี่ยนเลยใช่ไหมเทวะตัวนี้เพราะว่าหนีลากันอะไรหรือเปล่าตัวนี้เพราะว่าเปลี่ยนไม่ตัวเลยจะจำไม่ชีอาซาเลยอะเป็นเอี่ยวมาเป็นสัญญาท้าวสัตว์เทวะที่พ่อเป่าท้าบิดาบ้าเทวะเป็นเอี่ยวมามันแม่หมออาลูสุนเลยเจ้าอาจจะปีบีเลยก็รู้เรื่องสิ่งตัวนี้ยังสั่งจ้าวช่างนี้เทวะพ่อมามันเปลี่ยนเลย
เทวาสักครั้งนั้นเนี่ยเปลี่ยวจริงหรอวะเทวาทุกคู่ก็สอบแทบไม่อยู่กูทําอะไรเอาไปเลยเทวา ကိုကျော်စွာကျေးဇူးမမေ့ပါဘူးတသက်လုံးလည်းမေ့မှာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီကျေးဇူးဆိုတဲ့မြတ်တဲ့စင်ဟာထေဝရှင်နဲ့မှာလုံးလို့မရအောင်စိုက်ဝင်နေခဲ့တာငါကျင်လာပါပြီအဲ့ဒီကျေးဇူးဆိုတဲ့ချီနာမှုကြောင့်ထေဝဘဝတစ်ခုလုံးကိုကျော်စွာလက်ထဲပုံအပ်ဖို့ အကျဉ်းချုပ်ဖြတ်ခဲ့ပြီမယ်ဘယ်တော့မှမလဲမအောင်မြင်ခဲ့ပါဘူးအခုနေလိုက်တခုထေဝရလိုက်ပြီထေဝကိုကျော်စွာကျေးဇူးတွေမကမ်းချင်ပါဘူးအခုလို့ဆုံးဖြတ်တာလဲကိုကျော်စွာရဲ့စေတနာကိုစော်ကားရရမှထေဝသိပါတယ် ဒါပေမဲ့လေးလံလုံးလုံးတေဘုံမထားခြင်းတော့လာကြောင်းကိုကျော်စွာနားလည်ပြီးတော့ခွင့်လွတ်ပေးပါဒါအင်းတို့မှာပါပါဒါလည်းဝက်လက်စွာ ဆိုင်ရစားတယ်ဒီမိန်ဆိုင်မှုတွေရောပန်းစားမှုတွေရောထေဝကိုခလုတ်ပေးပါနော်ကိုကျော်စွာထေဝတော်ရမယ် ပြောစင်တာလေ။ဘာလို့နားထောင်ပြီးပြီပါလဲ။ဘူပြောစင်တာလေ။ထဲဝါနားထောင်ပြီးပါ။ဟောဒီနေရာမှာနှလုံးသားရှိနေတယ်။ကိုတစားစီကြီးမပြည့်စီပါ။ ဘာမှမကြံလို့ကိုပါဆက်လို့ပါထေဝါကူအာလုံးပေးခဲ့ဆိုထေဝါပြန်မပေးနိုင်တာတခုလို့ရှိတယ်အဲ့တော့မေတ္တာတရား ເທວະສະຖານແລະປ່ຽນມາເຊື່ອເທວະອົມມາຖ້າແລະກູ້ເຍມິດຕາດຽວຫຍາອູ້ຍິມຍາດຊິນໂຊໄຊແລະໂຕກະຍາມເທວະເທວະເສຈານດາດະລຸມີເທວະເສຈານດາ
ထဝါကူးလိုမျိုးဆုံးဖြတ်လိုက်တာမှန်တယ်လူဆိုတာအတ္တတရားတွေကြီးရဲ့ထဲဝါသူများပေါ်တရားသလားမတရားသလားမစဉ်းစားခင်မှာကိုယ့်ပေါ်ကိုယ်ရောတရားရဲ့လားဆိုအရင်ဆုံးစဉ်းစားရမယ်ခေထဝါဒီကိုချက်ဟုတ်ကဲ့ဘဝဘဝတွေ့ရတဲ့အကျိုးသားရဲ့ဘဝဘဝထဲဝင်ရတဲ့နိုင်ရှိသွားမှာရှောင်းနေဖြစ်ပြီးရတယ်မဟုတ်သေးပါဘူးထဲဝါရဲ့အခုချိန်မှာထဲဝါမြေမှာကိုတယောက်လုံးရှိနေပြီပဲဘာမှတွေ့ဝင်နေကြမလို့အခုကိုထင်တယ်အခုချိန်မှာထဲဝါဘာဖြစ်အားမမပေးပါနဲ့ထဲဝါသာအရှင်လိုဘဝမျိုးပြန်ဖြစ်ခဲ့မယ်ဆိုရင်ရောရှောင်းလျာထေဝါကိုလက်ခံနိုင်မလားဆိုတော့ပြန်စဉ်းစားပါအခုလောလောဆယ်ထေဝါဆောင်းမဲ့ပြန်ပုတ်လိုက်ပါဆောင်လူဝါနဲ့နိုင်ငံသားရောက်တိုင်းနဲ့ကားနဲ့ရှယ်ယာပန်းရှင်ပထမလေးဖြစ်ဟောအဲ့ရနေမှာဆောင်လူဝါတန်းတော့ဟောတော်တော်တရားကြတယ်ကိုကြောင့်ဆိုရရတယ်မင်းစီလည်းလိုက်မှာအတန်းနဲ့မကြောက်ဆိုတော့တခါနဲ့တော်တော်လေးစိတ်မာသွားနေတူတယ်နော်ဒီကောလည်းတနာပါလေမင်းစီနေတိုင်းလာပြီးလက်ထပ်ခွင့်တောင်းတယ်ဒီခုလိုပြတ်သားသေးလားထဲမှာแกว่าอะไรท้าไล่ป่ะเนาะถ้าဒီမှာအလုတ်သွားတော့မှချိန်နည်းနေသမီးတိုင်းသွားထိုင်လာဦးထဲဝအင်းရှိမှာဧည့်သည်တယောက်ရောက်နေတယ်နင်းနဲ့တွေ့ချင်လို့ပဲဘုသူလဲကို့မျိုးတဲ့ဟင်ဘာတော့မမြင်ဘူးကို့မျိုးแกနေလာလဲထဲဝဒီမှာရှိရဆိုတော့ဘယ်လိုသိရလဲဒီနေ့ကထေဝါလုံးလို့ရဆိုင်ကထေဝါထွက်လာတယ်။အဲတွေ့လိုက်လို့အဲဆိုင်မှာထေဝါလေးစားနေတော့ကျွန်တော်လိုက်လာတော့။ဘာကိစ္စရှိလို့လဲ။ဒါနဲ့ကိုကျော်စွာရောနေကောင်းရလား။အဲကိစ္စကြောင့်ကျွန်တော်လာခဲ့တာပါ။ထေဝါဘာမှမသိသေးဘူးဆိုတော့တွေးနေတော့ကျွန်တော်လာပြောတော့ဘာလဲ။ကိုကျော်စွာဘာဖြစ်လို့လဲ။ကျောင်းနေတဲ့ထေဝါကြော်စားရင်သွားနေတော့ထေဝါတို့ပြန်လာပြီကျော်ကြော်စားစီရောက်တော့ကြော်စားဧကန်ကမှတတိမြေကြီးလဲနေတယ်ကြောင်အဲ့ဒါကျွန်တော်တို့အစည်းအုံပို့လိုက်တယ်သူ့မှာသူတို့ကရှိနေတယ်ဒ
ตะคุกคู่เปลี่ยนๆท่านน่ะคันซ้าอยู่สิทธิ์ดีกันพี่หมดตัวจะปอกตัวล่ะอัตตะไม่ได้เลยอ้าวไปเตยว่ะแล้วไม่ช่องเลยเนาะพี่รอสกาลไม่เปล่าไม่รู้我叫做那个陪了嘛，谁不是也是要肉的？我就是说白了，我想骗你啊，骗你的。我就是很亲切的人，人家的心都弄不了。 我就算那老男人嘛，再稳定一点也是难的。俺老爸呗，他话现在还再稳定一点，娘嘞，他话能落个伢子吧？我就算那看的，他话我就算那妈呗，你爸老呗。 ไม่สูบเยอะเจ้ากูพาลูกกูลงมือเปลี่ยนอะไรอะไรเลยสุดละฉันใส่ดอกกุฎีอะไรอะไรลงไปเช้าฉันจะโดนมะกาวด่าเลยกูจะว่าที่ลงมือเปลี่ยนเนี่ยฉันบอกว่าจะมาเอามาเปลี่ยนอะไรบ้าพี่ลูกเลยสุดละไม่คุ้นลงมือลิลี่ยังเงินเนี่ยเปลี่ยนเอาตัวมาติดเช็ดเดียวมือส่งช่วงมาสู้รู้กว่า จะมาทำมาบุญเนี่ยจะมาทำงานในส่งเช็ดทารกิสาองค์นั้นในส่งเช็ดอะไรลูกอัดเชยมาแค่ด้วยมาเพราะว่าอย่างมันก็ส่งเล็ดเจอของเราจะมาลูกอัดในแค่เชย กูจะสู้ฮะจะมาหน้ามาเนี่ยแหละแข่งมือชีเนี่ยไปแกอะกูจะสู้ลูกอันนี้ใช่ไหมจะมาตื่นหน้ามาเนี่ยไปไหมฮะมีอยู่หนึ่งนาทีวะที่ลูกดูที่ด้านเดียวเองพี่มันแต่ตอนนู้นเนี่ยว่ามึงสุดที่เป็นมือชีมึงกว่ามีส่งเยอะจังมาเพียงคนมาไปไหนกูเลย
ကိုလေးထဲဝါကိုပြန်လို့ကျွန်တော်ဒီလိုဟန်ဆောင်နေမှာလားကြောက်ကိုဒီလိုပြောတာလည်းလို့မရအောင်လားလာငါ့နောက်ပြန်လိုက်ချက်ကျမရှောင်ကျမရှေ့ရွှေချဲခဲ့ရဲဆိုတာနှလုံးသားနဲ့ဆုံးဖြတ်ဖို့ရွှေချဲခဲ့တာအခုချိန်မှာကျမနှလုံးသားဦးစားပေးရမယ့်အချိန်မဟုတ်ဘူးကိုကြောက်စွာတာအရင်အချိန်မျိုးစွင့် จะมาส่งเพื่อจะกบเจมาไม่หอบกูแต่แม่คู่โลเฉยมาคู่จะสอบไปนะมาจะมาชี้ในบนโลเลยไม่ใช่องค์นั่งเนี่ยมาส่งเพื่ออะไรตัวจีซูชี้หรือจีซูสัตว์ได้จีซูได้ยาวจีจะมาจีจีนั่นนั่นเนี่ยเป๊ะสักไหนจ้ะอ๋อยาอีกจ้ะแม่ของเขาจ้ะแม่ช่างแม่ช่างฮะต้องให้วะไม่ดีแค่สาวมาบุญมาจังเลยเอามาหอบต้องกัน吃饭没昨天讲的，干什么？别来你家的。啊，你没了！啊，你没了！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 你没了
Kau cakap saya ni tak nak lepas ni. Kau cakap saya ni, saya ni tak nak lepas ni. Saya, kau cakap saya nak mahu tetap dalam ni.